မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လန်းလေးကတော့စာရေးဆရာမောင်ညုံမိုင်းတန်လျင်ရှင်းတာထားတဲ့သူယောင်မဲမတ်ညို့ပင်ဆိုတဲ့ဇလန်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာဘာကြီးဦးရွှေတောင်ပေါ်ရဲ့ကိုယ်တွေဖြစ်ရဲ့စမ်းကျဲဇလန်းကိုချလိုက်ရတော့ကွဲလွန်သူကျွန်တော်ဦးလေးအရင်ခောက်ခောက်ဦးလေးကျော်ခင်ကိုပြေးပြီးတော့တတိရှားလိုက်မိလေရဲ့ဦးလေးကျော်ခင်ကလည်းကာချားတိတ်တီအစွမ်းရှိတဲ့အုံအမြုတွေကိုရှားခဲ့တာပဲတသက်လုံးပွဲတိုင်းမှာပြဿနာရှာရှံဖြစ်ဖြစ်ပြင်ဦးလေးကျော်ခင်ပဲအရိုက်ခံရတယ်ပွဲတဲ့အခါလဲပွဲပောက်တဲ့အခါလဲပောက်တယ်ကျိုးတဲ့အခါလဲကျိုးခဲ့တာပဲဟောဦးလေးကျော်ခင်တို့ဖုံးမိနေလားထောက်ပါကျင်တဲ့အချိန်ကိုရှောက်လာတော့တနေ့မှပဲကျွန်တော်အဖိုးဥပိုးအုံကအိမ်တွင်းမင်းမဟာကီရီနှအုံးကိုအစ်စ်လဲလိုက်ပါတယ်အုံဒီအဟောင်းကိုခွဲပြီးတော့ခဏလေးနဲ့စားဖို့ခွဲလိုက်တဲ့အခါမှာအုံဒီတဲကအုံဒီတတိလေးတခုမမျော်လင့်ပဲရှားလိုက်ပါရောလက်မလက်စက်တစ်စက်မျှပဲရှိပါတယ်မမပြောင်ပြောင်သေးသေးလေးပါပဲတော့ပါတော့လဲအုံဒီပုံစံအတိုင်းပဲပြီးလိုက်ပါပြီဒါအုံအမြုတ်တည်းအုံအမြုတ်တွေရပါပြီအုံအမြုတ်တွေဆိုတာကာချသိတိမှာစွန့်တယ်လို့သိဘူးပါတယ်ဖိုးလို့ကျိတ်လို့ရှိုက်လို့မကွဲဘူးတဲ့ဟုတ်မဟုတ်သိကြင်လို့လေးဘက်လုံးနွားတင်းကုတ်တင်းမှာပေပေါ်ကိုအုံအမြုတ်တွေလေးအဝတ်နဲ့ထုတ်ပြီးတော့တင်းပြီးတော့တူကြီးနဲ့ထုတ်ချလိုက်တာထုံကနေအတန်မြည်ပြီးတော့တူကခုံလို့ထွက်သွားတယ်အုံအမြုတ်တွေမချေသွားပါဘူးမကွဲသွားဘူးဒါနဲ့နောက်တစ်ချက်အားကြပါကြထုတ်ပြစ်လိုက်တယ်ခုံပြီးတော့ထွက်သွားတယ်ထောက်ထားတဲ့အဝယ်အစကတော့ပေတုံးပေါ်မှာတူစားမိပြီးမွမ်းမွားကြေသွားပါပြီ။နွားတဲ့အကောင်နဲ့ထိပ်ပြီးတော့ပြန်ချလာတဲ့အုံအမြုတ်တွေကိုဆစ်ဆေးလိုက်တော့အပေါင်းအပယ်မရှိပါဘူး။အနာအဆာမရှိပါဘူး။ဟုတ်ပြီ။တထက်တော်လည်းအောင်ပါပြီ။ဒါနဲ့ပဲအုံအမြုတ်တွေကိုညာတဲ့နဲ့ဆုပ်ကင်ပြီးတော့နွားတဲ့တိုင်တဲ့သူ့ကောင်နဲ့ပြေးပြီးတော့စောင့်ပြစ်လိုက်တယ်။ဟာ!အောင်ပြီကွာ။တာဟန်ရအောင်ပြီ။အဖိုးကသူ့သားကျွန်တော်ရဲ့အဖေကိုထိုးတော့ပြောရင်းကနေဝဘိုးဝါတိုင်ကိုဘယ်ညာလက်သီးတွေနဲ့ပြေးပြီးတော့ထိုးပစ်လိုက်တာနွားတဲကလှုပ်သွားတယ်အဖိုးရဲ့လက်တွေဘာမှမဖြစ်ဘူးအဖိုးရဲ့ဦးခေါင်းကလည်းဖူးချောင်ပေါက်ပြဲခြင်းမဖြစ်ခဲ့ဘူးအဖိုးကဝမ်းသာသွားတယ်အဖေကလည်းဝမ်းသာသွားခဲ့တယ်အုံဒီအလုံးတစ်သိန်းမှာအမြုပ်တွေတစ်လုံးပါနိုင်ပွဲမရှိပါဘူးအခုကတော့ကံကောင်းလို့ရတာပါအဲ့ဒီအုံအမြုပ်တွေပစ္စည်းကိုအဖိုးရဲ့သားငယ်ဦးလေးကျော်ခင်ရှယူသွားရောအဖိုးတို့ငွေတွေလျှော်လိုက်ရတာမှတောက်တောက်ကလည်းအချိန်ပေါင်းကိုမနှဲဘူးထောင်ချမှာဆိုလို့တောင်းပန်လိုက်ရတဲ့အချိန်ကလည်းမနှဲဘူးဦးလေးကျော်ခင်အဲ့ဒီအုံအမြုပ်တွေအစွမ်းနဲ့သိုးခဲ့ရမ်းခဲ့ကလေးစားခြေခဲ့တာကိုအချိန်တစ်ခါတုန်းကသူ့အပေါ်မှာအနိုင်ယူခဲ့အနိုင်ကျင့်ခဲ့သူမှန်သမျှကိုအကုန်ပြန်ပြီးတော့စော့ခဲ့တယ်ကျော်ခင်ကိုဝိုင်းပြီးတော့ရှိုက်တော့ကျော်ခင်ကပုံးတော့မှမပုံးခဲ့ဘူးဘုလောက်ဓာလောက်ကိုစာကိုမဖွဲ့ဘူးအားလုံးကအံ့ဩကြတယ်။တစ်မျိုးလုံးတစ်ရွာလုံးအံ့ဩကြရတာပေါ့။သူရိုက်ခဲ့သမျှကိုငွေတော့ပိုက်ပြီးတော့လိုက်ပြီးတော့လျှော့ခဲ့ရတယ်။ခြေသလုံးကိုဖတ်ပြီးတော့တောင်းပန်ခဲ့ရတယ်။အဲ့ဒါကာယသိတိဝင်ပစ္စည်းရဲ့အချိုးပဲဖြစ်ပါတယ်။နောက်ဆုံးတော့လေဦးလေးကျော်ခင်မှာခံလိုက်ရတာပဲလေ။သူ့ကိုပညာပေးသွားတာကမိန်းမတစ်ယောက်ပါ။အဲ့ဒီမိန်းမနဲ့အိပ်ပြီးတော့နောက်ပိုင်းဦးလေးကျော်ခင်ဦးကောင်ဦးချင်းချင်းကိုရဲခဲ့ရတာပဲ။ခါတိုင်းမှာငါမကွဲဘူးဓာတ်နဲ့ခုံရင်ဓာတ်ပြန်ပြီးတော့ခုံထွက်ရသနဲ့ဒီတချီမှာဘာဖြစ်လို့ခေါင်းကွဲပြီးတော့သွေးချင်းချင်းရှဲလို့ဆေးရုံကိုရောက်ခဲ့ရတာလေငါမှအဲ့ဒီတုန်းကငါအဖိုးရဲ့အုံအမြုပ်တွေအင်းကြီးအိတ်ထဲမှာရှိပါရသနဲ့ငါကဘာများမှားလို့လဲစဉ်းစားပါတယ်အဲ့ဒီနောက်မှာတော့အင်းကြီးအိတ်ထဲကလက်ကင်ပေါ်နဲ့ချင်းတောင်ထုတ်ထားတဲ့အုံအမြုပ်တွေကိုပြန်လဲစစ်ဆေးကြည့်ရှုလိုက်တဲ့အခါမှပဲဟာမြတ်စွာဘုရားငါပွဲချင်းပြီးမသေးတာအလုံးကုန်မှာကံကောင်းလို့ပါလားအဲ့ဒီလိုမတဆဘူးမြတ်စွာဘုရားကိုမှတ်မှန်ရရသားတိုင်းပြီးတယ်ဘာကြောင့်မလို့လဲဆိုတော့ဖြေးကြည့်လိုက်တဲ့လက်ကင်ဘွားထဲမှာရှိနေတာကသူ့အဖိုးရှာခဲ့တဲ့သူ့ဆောင်းနေကြအုံအမြုပ်တွေမဟုတ်တော့ဘူးအခုတွေ့နေမြင်းနေရှာတာကပုံသေးချမ်းတစ်ချမ်းပဲဖြစ်ပါတယ်အနာချမှ
老爷来里见过阿路，没起点给撇开阿爸的。今天马路真老爷没水，茶叶是阿爸的茶几，毛生来欧大哥都没水阿婆欧的五个真老姑，我对干比亚撇三姐三郎表表情路，阿连的嘛不想跟他妈兄姑拉给爬路，陪家给爬的，阿达那边阿老爸的，但那个女真的嘛。是亚吉毛生来欧达阿班啥的，强大比重他妈兄姑，真好小路打给的。是亚毛生来欧达姑，真好接触天涯的不耐把不。我是亚哥，看比亚皮的三姐糊涂面姑不耐把不，都记得个。把我的右跑呢，下头人脑壳，再退步洗了吧。是亚毛生来欧达哥，差几的高马的，阿彪的高里的，把糊涂大哥的送那边，明个啦背对十卡面。宣宣为昂表达面表，今朝古人明个啦边上件事包开下来，沙皮好表现嘞，不会在昂路表态度嘞。都个干皮亚沙皮面古没几把刀嘞，干皮亚沙皮我土面古罗，里里沙沙拍手拍嘞。啊，土的片都个，今朝一日干皮亚皮的三件我土嘞古，我比着谁问啥的嘞？都讲嘞，今朝干皮亚皮的三件我土都阿多面面，鞋皮也是该不把嘞。高车机员个，亏了嘛高皮路，高车机员个是要到培养制度一张瑞说的言，是要毛生来殴打表表的，那个皮样嘛三两对吧，就那个外头一皮，变来比到谁家的吧，阿古来三两昂的包，一根下马股低压路，马脚阿脚拉开来前边皮巴的，就那个对着都家的王大阿下的吧，给拉下马爷，下马拉马股低路。啥家人呢？一定给我上一张啊！来，太强大比重他妈用那个，是不会阿婆妈，你妈就叫啥家人干，送六八百，不低叫不压叫，阿六叫毛帕头钢钱包，阿婆那叫呢，钱瑞江盼盼里吧，毛钱，别阿爸钱，阿爸无需让我不压先别嘛，不提醒你的，别人拉给爸路，你妈啥意思啊？我牛蛮想你的路表给。好个下子，毛生说的多，查这个里来比多太多了。今朝都因为讲的杀到下瑞古杀到人，退下篱笆一张瑞古，要你咋办的？那就毛店通过来，没嘛就让我们说下卖，好些那边。每个里把个配啥菜比比下，都把个各地大卖放下弄你的。阿妹，你讲毛通过？好给看呀，谁敢拉起来呀？不如张不如杜个，也是干过，但不如老大的多，下下巴巴呗。你们个拉不个，那怕没把大宝杜家拉呗，是的，杜龙啊没用来补的。嗯，今朝罗瑞家的老个，每个礼拜个八节路个阿爹的是，太爹的龙呢，想从帮你杀的龙，天堂的路家的里，哎，那个的有个八路年的亚大多。就那面对着来吧，啪啪，老爸翁想么样？看面路毛电通个，爸爸路年白大路。那头的米龙个，花路的是啊，乌边啊，西的他打的他妈沙路高那边，东的大叔面前的小皮多欧了眼里，没那姑娘姨妈的烟路右边啊，原来的这右边，你爸哦，都在这高马里个不老东嘛花路路，是啊。小心点上半个面部点跑了，面部点里娃娃看看悄悄几百。这小猫点透过修剪路，黑色就一条的没有的没个，二里半的东沙角老弯的路下。哎，大哥，这条过来面皮宝贝下耶，二里没有的没他钱耶，这一大龙弯皮的古不雅的下耶，晒干哟面来哟，我他妈都点皮了，没靠家不离。他说：“那走路丢毛点通，干搞哪步？不都老比着干搞嘛？公司啊生意，公司阿爸应付干嘛？那家伙的应么股，你得买你比我好不啦？哈哈，哎，他毛点通啊，都阿没得用嘛？几股表得的？哦，不都表得？毛爷啊，真的阿得啦？嘛好怕不表？如果阿弟没嘛呢，手背上耶，三张个过年的带股，明年小别没的。”大路吧，别大路，大路。嗯，毛电通把个钱嘞，都看伢路边嘛，但是是那间下地铺的。
ဟုတ်ပါတယ်မှန်ပါတယ်သုံးတက်သားတိုင်းလည်းကောင်းတာမဟုတ်ဘူးကွာမိုးကူသားသွဲ့သွဲ့ကြစ်ကြစ်တောင်းတောင်းလေးမှာမိမ့်ပါကူဟောအဘရွှေတောင်ပေါ်လျှောက်လာပြီလေကျွန်တော်တို့နှစ်ယောက်စကားကောင်းသဘောကျရှိမောနေတဲ့အချိန်မှာပဲအသက်60ခန့်ရှိတဲ့ခါကိုင်းကိုင်းအကျော်ပြိုင်ပြိုင်နဲ့အဘဥရွှေတောင်ပေါ်ဆိုတဲ့သူရောက်လို့လာခဲ့ပါတယ်အဘဥရွှေတောင်ဒါတော့စာရေးဆရာမောင်ညုံမိုင်းတန်လျင်ပါဟုတ်ကဲ့ဗျာဆရာကြီးရဲ့ကံပိယဝတ္ထုတွေကိုချုပ်ဖတ်ဖူးပါတယ်တွေ့ချင်နေတာကြပြီဗျအဲ့ဒါမောင်စိန်လိုင်းနဲ့အလွန်ကုန်မှာရင်းနှီးရတယ်လို့ကော်ချဲရောက်တုန်းကပြောလို့တွေ့ပြရစီစာရေးဆရာဥညုံမိုင်းကိုငါကိုတွေ့ပြောပြချင်လို့အားလို့ပြောနေတာအခုတွေ့ရပြီပဲအဖရေအဖအခုအသက်ဘယ်လောက်ရှိပြီလဲအသက်60တည်းရောက်နေပြီကွယ်ဩစာဖတ်နိုင်တော့မယ်နော်ဟုတ်ပါတယ်အခုရွယ်ထီမျက်မှန်မလို့ပဲနဲ့စာဖတ်လို့ရနေတာကုတုကံတစ်မျိုးပဲပဲစာရေးဆရာဆရာညုံမိုင်းရေးတဲ့ဂံဘီယာဝတ္ထုအတော်များများချုပ်ကဖတ်ဖို့ပါတယ်ဘဲဝတ္ထုများໃຊပါတော့အဘခင်ဗျာအထူးသဖြင့်တော့ဘားတိုက်ပုံဥရာကျော်ပေါ့ပြီးတော့ပြည်ကြီးကိုစီတီးဝင်တဲ့မိုးချိုးစောချနတ်ခတ်ရွှေပုံပြက်လွန်းအိမ်တဲ့မိစ္ဆာဒိဋ္ဌိမရဏလမ်းချံကြောင်တရားတပ်ပြင်းနဲ့အင်းတထောင်မဲခေါင်စားတဲ့ဝတ္ထုအရှိတွေကိုໃຊတယ်အဲ့ဒီမှာပဲစာရေးဆရာမောင်စိန်လိုင်းအုတ်တာကဖို့တော့ဝင်ပြီးတော့ပြောဆိုပါတယ်အဘချွေပြောမောင်စိန်လိုင်းအဘတွေ့ကျင်တဲ့စာရေးဆရာညုံမိုင်းကိုအဘရှိတွေ့ရပြီလေ။အေးဗျာ။တိုင်။အဘရဲ့ကိုတွေ့ဖြစ်ရဲ့စမ်းကြည့်တဲ့ကဘယ်အကြောင်းကိုပြောကျင်တော့ပြောလေအဘရဲ့။စာရေးဆရာကြီးအချိန်ရောရပါရဲ့လားခမ။ရပါတယ်အဘရဲ့။နားထောင်ခြင်းလို့တမင်ကိုလာခဲ့တာပါအဘရဲ့။ဟုတ်ပြီဗျာ။အဲ့ဒါမှလည်းအေးအေးဆေးဆေးနဲ့အခြားအနာပြောကျင်ရတော့မှာပေါ့။ဒါနဲ့စာရေးဆရာကြီးကိုဦးစောင့်မေးကျင်တာကသိထီဝင်ပစ္စည်းတွေအကြောင်းများရှုံးပါသလားဆရာအချို့ကိုရှုံးပါတယ်အဖဘယ်လိုပစ္စည်းမျိုးကိုရှုံးပါသလဲအံဘွားတို့အုံအမြုတွေတို့တပွဲတို့ထုံမှန်းတို့ပေါ်အဖစားရေးဆရာမြင်ရောမြင်ဘူးကြုံရောကြုံဘူးပါသလားဟုတ်ကဲ့အဖအုံအမြုတွေကကျွန်တော်အဖိုးကိုယ်တိုင်ရှားခဲ့တာပါအံဘွားကတော့ကျွန်တော်တို့ဝန်းကျင်တိုင်းဆရာကြီးရဲ့ဖြစ်ရပါတပွဲတို့ထုံမှန်းကတော့ကျွန်တော်မျိုးကကြောင်ပုံကြီးစီရင်ပေးလို့ထုံမှန်းကိုမျိုးပြီးတော့စမ်းကြည့်ပူပါတယ်ဘယ်လိုနေလို့တို့ကြချိန်တော့စမ်းပါတယ်အဖဩနောက်ပါများတွေ့ဘူးသေးတော့ကျွန်တော်တို့နေတဲ့အရင်အခေါ်ဟန်သာဝရီခရိုင်သုံးခွမျိုးနယ်ဘက်မှာရှင်ပြင်းသိမ်းမောင်ဆိုရင်အထောက်ကူမှာနာမည်ကြော်ကြားခဲ့ပူပါတယ်သူကတော့လူစိုးတမျှကြီးပဲခင်ဗျာသို့တော်လဲဓာပီးထုတ်ပြီးတနတ်ပါကြည်လဲတယ်လို့သိရပါတယ်အဲ့ဒီရှင်ပြင်းသိမ့်ပေါင်နဲ့ကစားဘက်အကြောင်းတွေပဲတက်ကြီးများနဲ့ကြောက်တန်းမျိုးကရော်တရမှာတွေ့ရင်မေးကြည့်တော့ဟုတ်တယ်လို့ပြောကြပါတယ်ခင်ဗျာအဲ့ဒီရှင်ပြင်းသိမ့်ပေါင်ကရောဘယ်လိုတိတ်ထိဝင်ပစ္စည်းနဲ့ကာယတိတ်ထိစွန့်နေတာလဲတော့ခြေရင်ဖုံးတော်ကြီးတပါးကအင်းအတက်ဈေးအတက်ကိုတတ်တတဲ့အဖရဲ့အဲ့ဒါသူတပည့်ဖုံးကြီးကြောင့်သာမောင်သိမ့်ပေါင်ရဲ့ဥကောင်းအပေါ်မှာစံခံအင်းဆိုတာကိုစမ်းပြီးတော့ထိုးကြည့်ရကနေနတ်ခန့်မိသွားတဲ့နဲ့တို့ပါရဲ့စီဆွမ်းသွားလိုက်တာနောက်ဆုံးမှထိန်းလို့မကြတဲ့လူဆိုးလူမကြီးဖြစ်သွားခဲ့တယ်အဆုံးမှတော့သူ့ရဲ့စိုးတံကိုမခံနိုင်တဲ့သူတွေကလက်ရဝိုင်းဖန်ပြီးတော့ကြိုးတုပ်လေပင်မှာခဲလုံးကြီးတွေဆွဲလို့ပင်လဲရေပင်ထဲမှာခဲဆွဲပြီးတော့ရင်းနှင်းတက်ဖြစ်ခဲ့ရတယ်လို့သိရပါတယ်အဖဟုတ်ပြီမပေါ့မှတ်ထားစာရေးဆရာရဲ့ကာကြတိတ်ထိဝင်ပစ္စည်းအများစုကသူ့ကာယတိတ်ထိစွန့်နေရင်လက်ကအလိုလိုပိတ်ရောအပြုတ်အတေဆိုပို့ပြီးတော့ဆိုတယ်နောက်တစ်ချက်ကိုနဲ့ထိုက်လို့ကို့အကြောင်းတရားနဲ့ကြမ်းဖန်ပြီးတော့ရှားကြတာဆရာရဲ့အဲကိုနဲ့လည်းမထိုက်တန်တော့ဘူးကိုကလည်းအကျင့်စာကတီလာပြက်ရွှဲလာပြီးဆိုရင်လေအဲ့ဒီတိတ်ထိတ်ဝင်ပစ္စည်းဟာဖုံးတပါရှော့ရင်ရှော့မရှော့ရင်သူ့အလိုလိုကို့ထံပါကနေနီးလန်းကြမ်းဖန်ပြီးတော့ထွက်သွားရောစာရေးဆရာကြီးအခုကြုတ်ပြောပြမှာကကိုတွေ့ကြုံခဲ့ရတဲ့ကာကြတိတ်ထိတ်ဝင်ပစ္စည်းစမ်းတစ်ခုနဲ့ဖြစ်ရစမ်းကြည့်အကြောင်းပဲစာရေးဆရာကျုပ်ကာလာတာဘဝတုန်းကအင်္ဂလိပ်ပြောင်းဝင်ပြီးတဲ့နောက်မှာမြန်မာနိုင်ငံလွတ်လပ်ရေးရကသာအချိန်ပဲသူ့ကြုံဘဝကလွတ်မြောက်လို့တနိုင်ငံလုံးအပျော်ကြီးပျော်နေတဲ့အချိန်ပေါ့မြို့တိုင်းရှက်တိုင်းရွာတိုင်းမှာလွတ်လပ်ရေးပွဲသဘင်ချင်းချင်းတက်တဲ့ကျင်းပါနေကြတဲ့အချိန်ပေါ့
Joga Bishu Donga Sisebia, Shu Dong Muma, Ingleke, Bibari, Sibiyene, Mulu, Mong Shu Dong Molu, and be big abbe, Jo Ata Nase Demabe, Bibana Baha, Wanjogane, Soma Pade, Jo Donga, Ganglu, Bianchenada, Baby Sobido, Nijimbian, the Jobo, Gane, Tinjama, Babido, Nojada, Yokanima, Bianchenlu, Naldo, Mounta Bianlu Roma, Kojari, Equi. Era Basia, Sisiati, Ushatana Bonga, Kubilu, Atapian Bido, Shankarelli. Bibamia Chanye Kede, Theta Okan, and Dima, Chano Sesia Gine, Atudu Naked, eh? The Nile Chayo, Tusane Piaku, Chompayo Saisia, eh? Joga Eddie Achenonga, Only Drego Lapido Way, A Chaukane, being Only San Lode Longa, Molo De Longa, Old San Joe Lode, a Lodong Yago, Only Dune a Loku Lode Ebia. The Venia Aku and Yine, Shaume Inga, Only Go Kubiye. Let only ne, they out at the mandolin upon my piankin chimbido, so bontali shite. Jenna chowta shamabe, along the yard near Badwin, wishing a load of male people. Eddie Loku by Sibaili loaned at Sima, Joe Yepaji, Sisiaji, Ujadana Bone, Jehambuaku, Wendabia, Joe Enjima, Joe Diotepe, Shidorapo, Sani Miakale, Mashibu, a choga, Joe Longali, the Boja Bido, Mima Pisabu, Lapido, Sachare. ကျောင်းမှာကြုံမကြိုက်ဘူးလေဝါဝကြီးတွေရောခါတုတ်တုတ်ကြီးတွေရောပိန်ပိန်ရှိရှိပူပူကွားကွားသွားဟာခေါ်ခေါ်နှာခေါင်းဟာပွားပွားပစက်ကပြပြတွေလေကျောင်းမှာမကြိုက်တာပဲရင်းပဲပြပြီးတော့စီးပွားရေးမှာပဲအားလုံးစိုက်ခဲ့လိုက်တယ်တညလေကြာရောအောက်ထပ်အုံတီးတွေခင်းကျင်းထားတဲ့နေရာကနေတခွက်ခွက်နဲ့အတန်တွေကြားရပါရောခင်ဗျာအလိုဘာတန်ပါလေ နာဆောင်နေတော့မှာပဲတခွက်ခွက်အတန်ကရှက်လိုက်နားလိုက်ပြန်ပြီးတော့မြည်လိုက်ဖြစ်နေတယ်အထာနဲ့မိကွက်ကြီးထွန်ပြီးတော့အပေါ်တက်ကနေအောက်ထပ်ကိုဆင်းပြီးတော့ကြည့်လိုက်ရောအုံဒီအချို့ကဖျိုးဖျဲဖြစ်နေတာကိုပဲမြင်လိုက်ရတယ်ညနေတော့ကအုံဒီကဒီလိုဖျိုးဖျဲမဟုတ်ဘူးလေအထာနဲ့ပဲအိမ်အပေါ်တက်ကိုပြန်တယ်ပြန်ပြီးတော့အိတ်တယ်အလိုအိတ်ပြောကစားပဲရှိသေးတယ်အောက်ခံတဲ့ကနေတခွက်ခွက်
ထိခတ်တဲ့အတန်ကိုချားလိုက်ထောချရှက်နေလိုက်ပြောရရင်တော့အဲ့ဒီတကွာအတန်ကြောင့်ပဲချုပ်အိတ်လို့မချတော့ဘူးလေအဲ့ဒါနဲ့ပဲဘာဖြစ်လို့မြင်းနေပါလဲဆိုပြီးနောက်တစ်ချိန်ပြန်ဆင်းလို့ကြည့်လိုက်တယ်ချုပ်လည်းဆင်းရောတကွာကွာအတန်ကမချရတော့ဘူးသို့ပါတော့လေအုံသီးတွေကတော့ဖျော်ဖျဲပဲလေခတ်တာကနေကင်းကြရင်အဲ့ဒီထိခတ်တန်ကိုမချဘူးဗျညာအိတ်ချိန်ရှောက်မှာပဲအုံသီးချင်းထိခတ်လို့ပြီးတဲ့အတန်ကိုချရတာဒါနဲ့ပဲဒုတိယမြောက်တဲ့ညမှာတခွက်ခွက်အတန်ကိုပြန်ချရလို့မီးထွန်းပြီးတော့အောက်ကိုဆင်းပြီးတော့ကြိလိုက်ရောအုံသီးနှလုံးလှုပ်နေတာကိုမြင်ရပါရောဗျာခဏကြာတော့အုံသီးနှလုံးကငြိမ်သွားရောဗျာမဟုတ်မှလွဲ့ရောကျွက်ကြီးတွေများဝင်ပြီးတော့ကြိုက်လို့လားဒါမှမဟုတ်ကျွက်ကိုကြောင်လိုက်လို့များအုံသီးချင်းထိခတ်ပြီးနေလျှော့သလားတခုမဟုတ်တခုလို့ယူဆပြီးပြန်တတ်တုံပဲရှိသေးတယ်အဲ့ကြပေါ်ခေါင်းချမလို့ပြင်တုံပဲရှိသေးတယ်ဟာဘယ်လိုများဖြစ်နေတာတော့ဟာတရေများချောင်းနေရော့သလားဟေးဘသူတကွက်ကွက်လောက်နေတာလဲကွာဟမ်ငါ့ကိုဘာကောင်ထင်လို့လှုပ်ပြန်နေတာတော့ငါတရေတို့တစီတို့ကြောက်တဲ့ကောင်မဟုတ်ဘူးတော့ဒီတစ်ခါတကွက်ကွက်လှုပ်လို့ကတော့အကုန်ရဲတဲ့နဲ့ဆင်းပြီးခုတ်ပြင်မယ်မြည်ရဲ့မြည်ကြည့်စမ်းကျုပ်ကအုံသီးပုံပြန်ကြီးကိုချစ်ပြီးတော့စိတ်တုံတုံနဲ့ချိန်ဝါလိုက်တယ်အဲ့ဒီနောက်မှာအဲ့ရပေါ်ပြန်လာပြီးအိတ်ပြစ်လိုက်တယ်ချိန်ဝါပြစ်လိုက်လို့လားမသိပါဘူးတကွက်ကွက်တခွက်ခွက်နဲ့အတန်ကဆက်ပြီးတော့မမြီတော့ဘူးကျုပ်နှိမ့်ချိုက်စွာအိပ်ပျော်သွားခဲ့တယ်ဘေကောဘေကောဘေကောထထမမြန်ထလှုပ်ပြီးတော့နှိုးနေသလိုနားဝါးပါကပ်ပြီးတော့ခေါင်းနေသလိုရှိတာကြောင့်ထပြီးတော့ကြည့်လိုက်တဲ့အခါမှာဟိုက်မြတ်စွာဘုရားကဲတော်မူပါဗျာတွေးလိုက်ရတာကလူမဟုတ်ဘူးတရေလည်းမဟုတ်ဘူးဘလူဘလုံးမနဲတဲ့အကောင်ကြီးလားဗျာ။ခေါင်းမှာအချုံအကောက်ကြီးနဲ့အဆွဲကလည်းပါဇက်အပြင်ကိုကန်ထွက်လို့လက်ထဲမှာလည်းတန်လျက်ကြီးနဲ့အမွေးအမြင်ကြမ်းကြမ်းတွေကလက်ပေါ်နဲ့ခြေတလုံးအပေါ်မှာပွိလို့ကျုပ်လည်းလန့်သွားပြီးတော့ဘာလို့ရမယ်မသိဘူးလေ။ခုနတော့ကကျိန်သွားတာအတင်လား။ဗျာ။ဘလုံးကတန်လျက်ကိုထိုင်ရင်ကအသံဟိဟိကြီးနဲ့ကျုပ်ကိုကြည့်ပြီးတော့မေးနေတာ။လက်ထဲကတန်လျက်ကလည်းအကြောင်းတဝင်းဝင်းတက်လက်လက်နဲ့ဘ
ုံနာတုံးကချိန်ဝါနေတာတင်လာဘလူးကလက်ထဲကတန်လျန်နဲ့ကားထုတ်ပြီးတော့မိတော့ချုပ်လေကြောက်ကြောက်လန့်လန့်နဲ့ပြောလိုက်ရတာပေါ့ဟုတ်ဟုတ်ပါတယ်ဘာဖြစ်လို့ချိန်ဝါတာတော့တခွက်ခွက်နဲ့အိတ်မရလို့ပါတရေသစီချောက်နေတယ်မှတ်လို့ပါအဲ့ဒါဘသူလုံးနေတာလဲအတင်သိသလားဟဲ့မသိပါဘူးခင်ဗျာအဲ့ဒါကျုပ်ပဲကျုပ်ပဲအခုကျုပ်တင့်အိမ်ထဲကိုရောက်နေပြီကျုပ်ကိုကောင်းကောင်းမွန်မွန်စောင့်ရှောက်ပေးကျုပ်ကလည်းတင့်ကိုအရည်မရှိမဖြစ်အောင်ပြန်ပြီးတော့စောင့်ရှောက်မယ်နားလေရလားကျုပ်ပြောတာဟုတ်ဟုတ်ဟုတ်ကဲ့ပါဗျာကျောက်လုံးလို့သာဟုတ်ကဲ့လိုက်ရတာဘာမှကိုနားမလဲဘူးအဲ့ဒီလိုဟုတ်ကဲ့ပါလို့ပြောလိုက်ရောတန်လျဲထန်ထတဲ့ဘလူကြီးဟာဘုန်းကနေပျောက်ွယ်သွားပါရောအဲ့ဒီမှာကျုပ်ကအဲ့ရကနေလန့်ပြီးတော့နိုးတော့တာပဲကျုပ်ရဲ့တကူလုံးမှလည်းချွေးတွေကရွှဲပြီးတော့နှစ်လို့ကျုပ်အိမ်မက်ချံအိမ်မက်ဆန်ကြီးကိုပြန်ပြီးတော့စဉ်းစားကြည့်တယ်အလုံးကမှကြောက်စရာကောင်းပြီးတော့ချမ်းကျုပ်လိုက်တယ်ဘလူခုနတုန်းကကျင်းွားတာတင်လာတဲ့ကျုပ်ကိုကောင်းကောင်းမွန်မွန်စောက်ရှောက်ပေးပါကျုပ်ကလည်းတင့်ကိုအန်ဒီယံမရှိမဖြစ်အောင်ပြန်ပြီးတော့စောက်ရှောက်ပေးမယ်အိုးဆန်းကျဲလိုက်တဲ့အိမ်မက်အဲ့ဒီအချိန်မှပဲအိမ်အောက်အုံသီးတွေထားတဲ့နေရာကနေတခွက်ခွက်တခွက်ခွက်အုံသီးချင်းထိကပ်နေတဲ့အတန်ခက်ချဲချဲကိုကြားလိုက်ရလို့ပဲမိခွက်ထုံပြီးတော့အောက်ထက်ကိုဆင်းပြီးတော့ကြည့်လိုက်တယ်အဲ့ဒီမှာပဲအုံသီး6တလုံးနဲ့အုံသီးအစိမ့်တလုံးခေါင်းချင်းဆိုင်တိုက်မိပြီးတော့လှုပ်နေတာကိုမြင်လိုက်ရရောအနည်းပတ်ဝန်းကျင်ကိုမျက်စိကထားလိုက်တယ်ကြောင်လဲမရှိဘူးကြွက်လဲမရှိဘူးခွေးလဲတကောင်မှမရှိပါဘူးသူတို့ကြောင့်ထိကပ်လောက်တာမဟုတ်မှန်းချိန်တည်သွားပြီလေအဲ့ဒါနဲ့ပဲထူးခြားနေတဲ့အုံသီးနှလုံးကိုဖယ်ထုတ်လိုက်ပြီးတော့တနေရာမှာတီးတန့်ထားလိုက်တယ်ဘိုးရင်းတာနဲ့ကျုပ်အိယာကထားတော့အုံသီးနှလုံးထိခန့်ဆိုင်မိတဲ့အတန်ကိုကြားနေတော့ပဲလေအရာနဲ့ပဲမိုးလင်းအိယာကထမျက်နာလဲတစ်ပြီးရောတညာလုံးတကွက်ကွက်နဲ့အတန်မြည်ဒုက္ခပေးနေတဲ့အုံသီးနှလုံးအနက်ကအုံသီးအခွန်အစိမ်းကိုအရင်အခွန်ချုပ်ပြီးတော့ဓားထဲတချမ်းခွဲလိုက်တယ်အန်ဩစရာကောင်းနေဗျာအုံသီးအခွန်ပဲရှိတယ်အသားလုံးဝမရှိဘူးအခြေလဲလုံးဝမရှိဘူးတေးသေးချာချာကြည့်လိုက်တော့အုံသီးခွန်ရဲ့အတွင်းပတ်မှာအင်းခွက်လိုလိုဆမလိုလိုအခရာမျိုးတွေပေါ်နေတာကိုထူးဆန်းသွားနဲ့ရင်လိုက်ရတယ်ဗျာအဲ့ဒါနဲ့ပဲအခွန်ချောင်းနေတဲ့အုံသီးချောက်ကိုအခွန်ချွတ်လိုက်ပြီးတော့ဓားနဲ့ခွေလိုက်တော့အုံးရည်တွေကျလာတယ်ဖျားရည်အုံးရည်ကအုံးရည်နဲ့မတူဘဲနဲ့သွေးတွေလိုချဲချဲနေနေတဲ့ပန်းစီအရည်လိုအရည်တွေကျလာတာမြင်ရပါရောပြောအဲ့ဒါနဲ့ပဲသွေးရည်လိုနင်းနင်းချဲချဲအရည်တွေကုန်ရောအုံးသီးကိုထတ်ချမ်းခွေလိုက်တယ်ဟင်ဗာလေဟာအုံသီးနှစ်ချမ်းအချားတဲကနေပစ္စည်းတစ်ခုကထောက်ခနဲ့အခင်းတမန်တလင်းအပေါ်ချလို့ကောက်ရှုပ်ပြီးတော့ကြည့်လိုက်ရော။အိုးအလိုလေးလေးအံ့ဖွယ်တရေပါကလား။ကျုပ်ကောက်ပြီးတော့ကြည့်လိုက်တဲ့ပစ္စည်းကလက်သန်းဖျားတစ်စက်လောက်ရှိတဲ့ချေဘလူးရုပ်ထုလေးဗျာ။ဘလူးရုပ်ထုကတန်လျက်ကိုညာလက်နဲ့မြှောက်ပြီးတော့ကားနေတဲ့ပုံပဲ။လက်ရာကလည်းမြှောက်လိုက်တာ။မျက်လုံးမျက်ခုံးနှာခေါင်းဗစက်အစွဲမေးစစ်ဘလူးအုပ်ဆောင်အားလုံးကပြည့်ပြည့်နေပြရင်ဘက်ကမောက်ပြီးတော့ရင်အရှိမှတန်လျက်ကိုဒိုင်းလွားကတူခါထားတယ်ဟန်ပြမျက်နာဟန်ထားကလည်းအပြည့်ပဲကျုပ်အံအောလုံးလို့ပါအုံသီးတဲကနေခွဲလို့ကျလာတဲ့ဘလူးရုပ်ထုအုံအမြုတွေမဟုတ်ဘူးအုံသီးအခွန်အတွင်းကိုဒီခြေဘလူးရုပ်ထုကဘလူးကနေရှောင်းနေလဲကျုပ်အမျိုးမျိုးကိုစဉ်းစားတယ်စဉ်းစားလို့လည်းမချဘူးဆရာကြီးတို့ရောစဉ်းစားလို့ရသလားဟင်သွေးနဲ့နန်းနေလားပါမနံဘူးဗျအပုံနဲ့ရောနန်းနေလားအပုံနဲ့လည်းမနံပါဘူးဗျနောက်တော့ဘလို့ထူးကြလေအဘရွှေတောင်အဲ့ဒီပစ္စည်းအကြောင်းဘသူမှလည်းမပြရဲဘူးမပြောရဲဘူးလေဒါကဘလို့အကျိုးပေးမှလည်းချုပ်တယ်နားမလဲဘူးလေဘသူကိုပြောဆိုတိုင်ပင်ရင်ကောင်းမလဲလို့စဉ်းစားလိုက်တော့သင်္ခန်းဝင်နေတဲ့ဘာကြီးစစ်စရာဥယတနာပုံကိုပြေးပြီးတော့တတိယလိုက်တယ်အဲ့ဒါနဲ့ပဲဘာကြီးဥစဉ်ယတနာပုံတဲ့သုံးနေတဲ့ပြည်မျိုးကမင်းကြီးတောင်ဖုန်ကြီးချောင်းကိုသွားပြီးတော့ဘာဖုံးကိုပြလိုက်ရောဘာဖုံးကထူးဆန်းလာတယ်ဂျေဘရူးရုပ်ကလေးကိုညာလက်ဝါနဲ့ဆုပ်ကင်လိုက်ပြီးလေထဲမှာလက်ကိုဆန်တန်းလို့အာယုံအတန်ချာပြုတ်နေလိုက်တယ်အဲ့ဒီအချိန်မှာဘလူးရုပ်ဆုပ်ထားတဲ့ဘာဖုံးရဲ့ညာလက်ကထုံခါနေတယ်ဘာဖုံးကလည်းခေါင်းတညင်ညင်လှုပ်နေတယ်မောင်ရွှေတောင်ဖယားဘာဖုံးရော့ကောင်းကောင်းမွန်မွန်စောင့်ထားကွာဒီရုပ်တုဟာမ
မင်းရဲ့ဘဝကိုအကာအကွယ်စောင့်ရှောက်မှုပေးလိမ့်မယ်တထဘာကျောက်ထုလို့ခေါ်ပါလဲဘာပုံမရအဲ့ဒါအာလာဝကဘလူးကျောက်ထုပဲဗျာအာလာဝကဘလူးကျောက်ထုမင်းနဲ့ထိုက်လို့မင်းရတာအုံးဒီအလုံးတလိန်ကိုခွဲရင်အမျိုးတွေတကူပါရင်ပါမယ်ဒီလိုအာလာဝကကြေးရုပ်တို့တကူပါဖို့လုံးဝကမှမမျှော်လင့်နဲ့ကွာမင်းရဲ့အချိုးပေးချိန်ထိုက်လို့ရတာသူများလည်းသွားပြီးတော့ရောင်းမစားနဲ့နားလေလားရွှေတောင်ဟုတ်ကဲ့ပါဖုံးကျုပ်လည်းဘာပဲဖြစ်ဖြစ်ဖြစ်ရဲ့စမ်းချက်ကရလာတဲ့အာဒါဝကဘလူးချုပ်လက်တန်းတစ်စစ်ခန့်ခဲတံတလုံးခန့်လေးကိုပြောင်းဝင်းသွားအောင်တိုက်လဲရောရွှေချုပ်ခလီလာထင်မှတ်ရတဲ့စာရေးဆရာကြီးအဲ့ဒီအာလာဝကကြေးဘလူးရုပ်တုလေးကိုလက်ကင်ပေါ်ကအပြားမှာထုတ်ချီပြီးတော့ကိုနဲ့မကွာစောင့်ထားလိုက်တယ်တနည်းလဲချရောကြေးဘလူးရုပ်တုလေးရဲ့အချိုးပိချက်ကိုကြုံရပါဗျာကျောက်တို့ကနယ်မျိုးတစ်မျိုးကိုအုံသီးသွားပြီးတော့ပို့တာရဲ့ကားသမားကလည်းအရှိန်ပြင်းပြင်းနဲ့မောင်းနေတာဟဲ့လူကိုကြောက်ကဲအရှိန်လျှော့ပြီးတော့မောင်းပါအဗျဒီလမ်းကကျုံနေတိုင်းမောင်းနေကြလမ်းပါဗျာမပူစမ်းပါနဲ့ကိုရွှေတောင်ကလည်းဘာကြတယ်လဲဗျာရှင်းတဲ့တောင်အကွင့်နာမှာရှေ့ကလာတဲ့ကားကိုရှောင်တာအရှိန်မထိန်နိုင်ပဲလမ်းဖေးကအီယာမအစ်ပင်ကြီးဝင်ပြီးတော့တိုက်လိုက်တာဟေးကားကောင်းကလည်းကြေမွားပြီးတော့ခြံဝင်သွားတယ်။ကားမောင်းတဲ့ကိုကြောက်ခဲလဲကားစတီယာတိုင်းနဲ့ညက်ပြီးတော့ရှာတန်းလန်းနဲ့ပွဲချင်းပြီးသေသွားတယ်။အုံချိုင်းအတန်ချပြီးတဲ့နောက်မှာကျုပ်ကလည်းကားအပေါ်ကလင့်ဆင်ပြီးတော့ထွက်သွားတယ်။ငါတော့သေးပြီးဟလုံးမှတ်ပြီးဖျားကိုတလိုက်တုံးမှာပဲ။ကျုပ်ကိုယ်လုံးကိုတစုံတစ်ယောက်ကလက်နဲ့ပွေးလိုက်သလိုခံစားရပြီးတော့ကျုပ်ကမြေပြပြအပေါ်ကိုဘုတ်ကနေကျသွားတယ်။ပုံပဲတဲ့ဒဏ်ရာတော်မှမရခဲ့ဘူး။အဲ့ဒီတုန်းကတခါနောက်တခါအုံတီပိုးငွေတွေရှူပြီးပြန်လာတာနင်းနေလဲမှောင်းနေပါပြီဗျာကျုပ်တို့အိမ်အဝင်လမ်းကမီးမရှိဘူးလေသွားနေကြလားနေကြကတော့လမ်းမဆရာခလုတ်တိုက်ဆရာမရှိပါဘူးအရေးကြီးတာတော့ငွေပဲငွေစိုးကိုနေမိရင်တော့အခိုက်ခံရပြီးတော့သင်ပါပဲလေဒီနေ့ရလာတဲ့အုံတီတွေကလည်းအထောက်အကူမများတယ်အဲ့ဒါငွေကိုအတိအကတတိထားငုံကြည့်ပြီးတော့လားနေတုန်းပါပဲကျုပ်ကောင်ကိုအမောင်ရိပ်အွယ်ကနေတော့လို့အရှာမျိုးနဲ့ရှိုက်လိုက်တာနှစ်ချက်ဆင့်ပြီးတော့ရှိုက်လိုက်တာဗျာကျုပ်အရှိကိုစိုက်ထိုးပြီးတော့လဲကျသွားတယ်မျက်နှာနဲ့မြေကြီးနဲ့အပ်ပြီးတော့မစက်ထဲကိုတင်းတဲ့မြေကြီးတွေဝင်းကုန်လို့ထွေးထုံနေတုံရှိသေးတာဗျာအပြန်အလှန်ရှိုက်ချချချတဲ့အတန်တွေကိုအမောင်တဲကနေကြားနေရတယ်အာအင်အမလေးဗျာအော်တန်လဲကြားရတယ်ရှိုက်တန်နှစ်တန်အော်တန်တွေကြားရတော့လမ်းတဲကအိမ်တွေကမီးတုံမီးတိုင်းလနဲ့တံမီးတွေနဲ့ထိုးချီပြီးတော့ပြေးလာကြတယ်ဟာကိုရွှေတောင်မလားယို့ကိုရွှေတောင်ဘလို့ဖြစ်ရတာတုံးဗျာဒါနဲ့ပဲကျုပ်ကအမောင်ထဲမှာချောင်းအရိုက်ခံရတဲ့အကြောင်းပြောပြလိုက်တော့သူတို့ကမီးထုတ်တွေနဲ့လိုက်ပြီးတော့ရှာကြရောယောက်ျားစီပိန်တန်းဖက်နဲ့အဟောင်းနှစ်ရံကိုခိုနားတစ်ဖက်ဒီနားတစ်ဖက်တွေ့ရသလိုဝရင်တို့တစ်ချောင်းနဲ့နှစ်တလက်မှသေသားတို့တစ်ချောင်းကိုလည်းတွေ့လိုက်ကြတယ်ကြက်ခံကိုတော့မမိလိုက်ဘူးခမားကိုရိုက်တဲ့လူတွေပြေးပြီဗျဟုတ်တယ်ကျုပ်အရိုက်ခံရလို့ပေါက်လဲနေတော့တဖုံးဖုံးတတိုင်းနဲ့အတန်တွေကြားရတာပဲနာနာချင်းချင်းအော်တန်တွေလည်းကြားရတယ်ဟုတ်တယ်အော်တန်ကြားလို့ကျုပ်တို့တွေထွက်လာတော့ပြေးသွားတဲ့အတန်ကိုပဲကြားရတော့တယ်နေပေါင်းကိုရှိတော်မို့ရခမားဘက်ကဝင်ရောက်ပြီးတော့ကုညီသွားတာဘသူတွေလဲဗျကျွန်တော်လည်းမမြင်လိုက်မိပါဘူးဗျကောင်းကိုအနောက်ကနေနှစ်ချက်ဆင့်ပြီးတော့အရှိုက်ခံရပြီးမြေကြီးအပေါ်မှာပေါက်နေတော့အသံပဲကျလိုက်တာမောင်းနေတော့ဘသူမှလည်းမသိပါဘူးခြေစူးတော့တင်ရမှာပဲလက်မို့ဆိုရင်အုံတီးရောင်းလို့ရတဲ့ငွေတွေအကုန်လုံးပါသွားမှာဗျကိုရွှေတောင်ပေါ်ဗျာကိုတင်ထူအရှိုက်ခံရတဲ့ခမရဲ့ဦးခေါင်းရောခွဲပြဲသွားတာရှိသေးလားကြည်စမ်းပါဦးအဲ့ဒါနဲ့ပဲဦးခေါင်းစပင်အချမ်းမှာလက်ငါးချောင်းထိုးလို့ဆန့်လိုက်တော့တော်သေးတယ်ဗျာဘာမှကူမှာမဖြစ်ဘူးဖူလဲမဖူကွဲလဲမကွဲဘူးလေ။ဒံရမရှိဘူးကိုတင်ထူရေကံကောင်းလို့ဗျ။ကံကံအိမ်ကိုရောက်အောင်ပြန်ပြ။ခေကလာကြီးကမကောင်းဘူးကိုရွှေတောင်ပေါ်။နောက်ကိုသွားတာလာတာမမောင်းစီနဲ့ဗျ။ကျုပ်လာရောက်ကူညီအားပေးကြတဲ့ရက်ွက်တဲ့လမ်းတဲကလူတွေကိုဂျေဆုတင်စကားပြောပြီးတော့အိမ်ကိုပြန်လာခဲ့လိုက်တယ်။ရေမိုးချိုစားတော့ပြီးလို့အဲ့ရတဲ့ကိုဝင်တော့စဉ်းစားကြည့်မိတယ်။အရှိုက်ခံရတာမှလူကိုမှောက်ပြီးတော့မထနိုင်ဘူးအဲ့ဒီရိုက်ချက်ကပြင်ပန်းကျုပ်တိပါတယ်ဒါပေမဲ့ကျုပ်ဘာမှမဖြစ်ခဲ့တာကိုအံ့ဩလို့မဆုံးပါဘူး
အဲ့ဒီမှာပဲကျောက်ရဲ့အင်ကြီးအိတ်ခဲ့တဲ့ကပစ္စည်းလေးကိုတွားပြီးတော့တတိယလိုင်းပြီးတယ်။အာလာဝကဂျေဘလူးရုပ်ထုလေးလေ။အုံဒီတဲကရှားတဲ့ဂမ်ဘီယာပစ္စည်းလေး။အဲ့ဒီဂမ်ဘီယာပစ္စည်းရဲ့အစွမ်းကြောင့်မကွဲတာလား။နောက်နေမိုးလင်းတော့နားလေတဲ့လူတွေကိုမေးကြည့်တယ်။ဘာကြီးညို့။ဘာတော့မောင်ရွှေတောင်။အာလာဝကစေးတို့အယုတ်တို့ကဘာတွေဆန့်လဲရင်ဘာကြီး။ငါတို့မြန်မာအင်းအိုင်ခါလေလက်ပွဲမန္တရားပညာရက်မှာအာလာဝကစေးထိုးတာအယုတ်ထိုးတာရှိတယ်ကွာ။ကာကြားတိတ်တိအစီအစဉ်စေးလို့ခေါ်တယ်။လူတိုင်းထိုးလို့စွန့်ကျင်မှာစွန့်တယ်။သို့ပါတော့လဲနတ်ခက်လဲကြုံမယ်။ဆရာကလဲအာစရှာစတမာတိအားကောင်းမယ်။အထိုးခံတဲ့လူကလဲစေးကန်းတွေကိုလိုက်နာမယ်ဆိုရင်စေးကစွန့်ရောကွာ။အာလာဝကစေးအဆောင်အစီအရင်စွန့်ပြီဆိုရင်ထိမကွယ်ထိုးမကွယ်ကြည်လွဲခုံပြန်ကြော်လွားအလုံးကိုရတယ်။အာဒါဝကစေးထိုးသူအယုတ်ထိုးသူအဆောင်ရှိသူဟာအရက်တေသာမတောက်စားရဘူး။လင်းရှိမရကိုမပြင့်ပန်းရဘူး။ဖျားတရားတန်ကမစော်ခါရဘူး။အဲ့ဒီစီကန်းတွေပေါက်သွားရင်တော့ကာကြားတိတ်တီအစွမ်းလဲပျောက်ရောအဆောင်အလျှောက်တွေကလည်းဖဲကျင်သွားရော။ဟုတ်ပြီဗျာ။ကျုပ်အိတ်ထဲမှာအမြဲလက်ကင်ပေါ်နဲ့ထုတ်ချီပြီးတော့စောင့်ထားတဲ့ဂမ်ဘီယာဂျေးအာလာဝကဘလူးရုပ်လေးကကျုပ်ကိုစောင့်ရှောက်လို့နေမှာပဲဟုတ်တယ်လေကျုပ်နကူကပြီးတဲ့လူမှမဟုတ်ပဲကိုဟောတတိမှာအံ့ဖွယ်ဖြစ်ရကိုကြုံရပြန်ပါရောဗျာကျုပ်ကလမ်းသွားရင်စင်စားတွေးတော့ပြီးသွားတာများတယ်ကိုဒါကြောင့်မလို့တခါတခါဥပပဝန်းကျင်ဘာဖြစ်မှန်းကျုပ်တတိမပြုတ်မိဘူးတနေ့ခေါင်းကုံစင်စားရှောက်လို့သွားနေတော့မှာပဲအကိုအနောက်မှာကားကားပလိတ်ပေါက်ပြီးတော့လာနေတယ်ဟဲ့လူရှောင်းရှောင်းမြမြချောင်းဟဲ့ဟဲ့ကားပရိတ်ပေါက်လာတယ်ဟဲ့မိန်းကလေးတယောက်ကကျုပ်ကိုလှမ်းអော်ပြီးတော့တတိပေးလိုက်တာအဲ့ဒီမှာအတိဝင်လာလို့နောက်ပြန်လှည့်ပြီးတော့ကြည့်လိုက်ရောခြေကားတစည်းပြာအရှိန်မအုပ်ပရိတ်မအုပ်ပဲကျုပ်ထံကိုအရှိန်ပြင်းပြင်းနဲ့ပြေးပြီးတော့ဝင်လာတာဘာလုပ်လို့လောက်ရမှန်းမသိတော့ဘူးအနီးလမ်းဘေးကလူတွေကလည်းအလန့်တချာနဲ့អော်ကုန်ကြပြီလေအဲ့ဒီမှာပဲမလွတ်မှန်းတိလိုက်ပြီရုံးစို့ဖြစ်ချင်ရဖြစ်ညာပောင်ကိုလဝါနဲ့ပုတ်ပြီးတော့ကြားလို့អော်ပြီးတော့အပေါ်ကိုခုံလိုက်တာဖះရည်ကျုပ်ကိုကျုပ်လဲအံ့ဩပါရဲ့နဘေးကကြည့်နေတဲ့လူတွေလည်းအယမ်းကူမှအံ့ဩချလိရဲ့ဗျာကြည်စမ်းပါဗျာကျုပ်ကြားလို့អော်ပြီးတော့ခုံလိုက်တာအချိန်နဲ့တရကြမ်းပြေးဝင်တိုက်တဲ့ကားရဲ့အပေါ်ကိုချော်သွားပြီးတဲ့နောက်မှာကားတိုက်မဲ့ဘေးကလွတ်ရောမြေပြင်ပေါ်ကိုပုတ်ခနဲ့ကြောင်ချသွားတာပဲလူတွေကဗျာကျုပ်ကိုလူစွမ်းကောင်းကြီးလို့ဝိုင်းကြည့်ပြီးတော့ပြေးလာချီချိုးကြပါရောကျုပ်ကိုအနီးဆုံးတတိလှမ်းပေးပြီးတော့អော်လိုက်တဲ့မိမွှေလေးကလည်းကျုပ်ကိုကြည့်ပြီးတော့ဝမ်းသာအံ့ဩနဲ့ပြုံးလို့ပေါ့ကျုပ်အဲ့ဒီမှာနားလေလိုက်တယ်ကျုပ်ဘဝကိုအာရာဝကဂျေးရုပ်ထုလေးကစောင်းလျှောက်အကအကွယ်ပေးနေပြီလို့လေကျုပ်ဘယ်တော့ကမှအဲ့ဒီလိုအမြင်မျိုးကိုရှောက်အောင်လို့တခါမှမခုံဘူးဘူးလေကြောင်ကြလည်းမကြဘူးဘူးဒါကြောင့်မလို့ပဲညဘက်ကိုရှောက်ရင်အာရာဝကဂျေးရုပ်ထုလေးကိုအခုနဲ့ပြောင်းလဲနေအောင်ပုတ်ပြီးတော့မြစ်တာပုတ်ပေးလိုက်တယ်။တခုတော့လည်းရှိတယ်။ဒီအာလာဝကခြေရုပ်ထုရောက်ရှိရတဲ့အချိန်ကစပြီးတော့ကျုပ်ရဲ့အသက်အရွယ်ကင်းရှင်းခဲ့ပြီမဲ့ကျုပ်စီးပွားတိတ်ပြီးတော့မဖြစ်ဘူး။ရှားရဆဆပဲနှကိုရနေတဲ့ဝင်ငွေပဲရနေတယ်။သို့ပါတော့လည်းတနေ့မှာတော့ကျုပ်ကြီးပွားချမ်းသာဖို့အချောင်းကံကအလိုလိုဖမ်းလာပါရော။အဲ့ဒီတုန်းကကြိုက်သေးရိုးကိုဖျားဘူးသွားကြတာလေ။လိုလက်ရေရှပြီးကားစားမှာပဲ။ပြည်တွင်တောင်းချမ်းသူတွေကနေရအနှံ့မှာဆိုးမိုးလို့နေကြတာ။သို့ပါတော့လည်းမသွားလို့မဖြစ်တဲ့ကိစ္စနဲ့သွားနေချပြင်မဲ့လမ်းမှာကားကိုဓားများတိုင်းပြစ်စည်းရှုံမှုမကြာခဏဖြစ်တယ်လေ။လင်းထင်ဆိုတဲ့သပုံဆိုရင်မိမချောချောပါရင်သိမ့်တယ်။ပြီးတော့တနိုင်ကံမှာရှောင်းစားတယ်။လက်နက်နဲ့လဲလဲတယ်။ကျုပ်တို့လည်းယာတီဥထုတာရတဲ့ဟဲ့ဆိုပြီးဖျားပိုးကားတစ်စီးနဲ့လိုက်ခဲ့ကြတာ။ကြိုက်သီယိုဖျားတစ်ခေါက်မှမလျှောက်ဘူးလေ။မုတ်ပလင်လမ်းလေလျှောက်ရောတိုင်းဖောင်းဆိုတဲ့ပြက်တံကိုကြားပါရောဗျာ။တောင်ချမ်းတမျှတွေရှေ့ကလမ်းပေါ်မှာအဲ့ဒီမှာပဲကားဆရာကရှက်မပီပဲနဲ့နောက်ပြန်ကားကိုလှည့်လို့နခိုးလာရလမ်းကိုပြန်ပြီးတော့မောင်းရောပြစ်လိုက်တဲ့တနတ်တံကိုစူညံသွားတာပဲ။ဖောင်းဆိုပြီးကားဘိန်းပေါက်ပြီးတော့လမ်းဘေးကိုထိုးပြီးတော့အကျရက်ဆက်တဲ့တောင်ချမ်းသူတွေကလေကားသမားရောစပယ်ယာရောခရီးသည်တွေယူပေါ်ပြစ်တာ။ဒရိုက်ဘာလည်းတေးစပယ်ယာလည်းတေးခရီးသည်တွေလည်းတေးတာပဲ။ကျုပ်တို့မတေးသေးသူတွေကလုံးမဲ့ထင်တဲ့နေရာကိုပြေးကြတယ်မလုပ်ပါဘူးဗျာကျုပ်အဖအဝင်ယောက်ျားမိန်းမ၅ယောက်ကိုတောင်းချမ်းသူတွေကရှေ့ကပိတ်ဆို
တန်းစီရက်ခိုင်းပြီးတော့စက်တဲကန်းနဲ့မှုတ်ပြီးတော့ပြစ်လိုက်တာအားလုံးအတန်နဲ့ကြီးတွေနဲ့អော်ပြီးလဲချပြီးတော့သေးကုန်ရောကျုပ်ကလည်းကြည်ဆံတွေထိမှန်တယ်ကျုပ်ကလည်းသွေးတန်ရရဲ့သွေးနေသူတွေအကြလဲချသွားတယ်အဲ့ဒီမှာပဲတောင်းချမ်းသူတွေကရွှေငွေလက်ဝတ်လက်စားစားစရာတောက်စရာများချွတ်ယူပြီးတော့တော်သေးကိုဝင်ပြီးတော့ပြေးချတယ်မကြပါဘူးစေချောင်းကားနဲ့ရဲကားတွေရောက်လာပြီးစေချောင်းကသူတို့နောက်ကိုလိုက်လံပြီးတော့တိုက်ခိုက်တယ်ရဲကားကလူသွေးတွေမသေးမရှင်ဖြစ်နေသူတွေကိုကားပေါ်ကိုတင်ပြီးတော့ဆေးရုံပို့ဖို့အံဩစရာကောင်းလိုက်တာဆရာရဲ့ကျုပ်မသေးခဲ့ဘူးဗျာကျုပ်ရဲ့ရှင်ဘက်မှာကြည်စံထိမှန်တဲ့အရာအမအယုတ်မျိုးငါးခုကြံရစ်ခဲ့တယ်ကျုပ်မသေးဘူးသွေးတစက်မှလည်းမထွက်ဘူးကျုပ်ကိုမှပေးချမ်းနေတာလူသေးတွေရဲ့သွေးနေနေရဲကျဲတွေရဲအဖွဲဝင်တွေကပါအံဩလို့နေကြတယ်အဲ့ဒါနဲ့အတူခရီးတဲ့အတော်များများကတည်ပြီးတော့ငါးချောင်းအပြင်အထံတန်ရာရှာတဲ့အချားမှာကျုပ်တနတ်တန်ရာနဲ့သွေးမထက်မသေးဘဲနဲ့ကြံရစ်ခဲ့လို့မသင်ကာပြီးတော့မေးချမြန်းချသိရဲ့ဗျာကျုပ်ကိုတောင်းချမ်းသူနဲ့အဆက်လာလို့ဆစ်ဆေးမေးမြန်းချတယ်လေနောက်ဆုံးမှာတော့ကျောက်ကတောင်းချမ်းသူလက်ချက်နဲ့မတည်ရပဲရဲနှိတ်ဆက်လို့တင်မှာစိုးရင်တာနဲ့ကျုပ်ရဲ့အာလာဝကကြေးကံပြီးရပစ္စည်းရဲ့အစွမ်းကိုပြောရော်ပေါ်သူတို့ကလည်းအံ့ဩကြတယ်အဲ့ဒါနဲ့အတူရဲအရာကြီးတအူးကဟုတ်မဟုတ်သိကြလို့တနေရာမှာတနတ်နဲ့ပြစ်ပြီးတော့စမ်းကြည့်တာအလိုလေးဗျာနှစ်ချက်ကြီးမထွက်ဘူးနောက်ဆုံးတစ်ချက်ကြီးထွက်တယ်မမှန်ဘူးလွဲသွားတယ်နောက်တစ်ချိန်ပြန်ပြီးတော့စမ်းတယ်ဒီအတိုင်းပဲဗျာ။ရောင်းမလားကို့ဆရာ။ရဲဥကကျုပ်ရဲ့အာလာဝကကြေးရုပ်ထူလေးကိုအံ့ဩဩဩကင်ပြီးတော့ဝေးတယ်ဗျ။မဆောင်ပါဘူးဆရာကြီးရဲ့ဒါကကျွန်တော်ရဲ့အသက်တခင်ကျေးဇူးရှင်ကျွန်တော်ရဲ့အဆောင်ပါ။ဈေးကောင်းပေးပါမယ်ခင်ဗျာလေ။ဟုတ်ကဲ့မရောင်းပါရစေနဲ့ခင်ဗျာ။ကဲ။ရောင်းမယ်ဆိုရင်လည်းကျုပ်ကိုဆက်သွယ်ပါ။ကျော့ဒါကျုပ်ရဲ့လိပ်စာပဲ။ရဲအုပ်ကတိမ်စရက်သားဗျအဲ့ဒီအဖြစ်အပျက်ကစပြီးကျောင်းသားထိထားတဲ့ကံပီယာအလာဝါကခြေရုပ်တူဟာကာချားတိတ်တီမှာတနတ်ပြီးမိမကူဘူးကြည်လွဲတယ်မှန်ရင်လဲကြည်မတူမှန်ကျုပ်တိလိုက်ရရောအကြီးအကျယ်ကိုဝမ်းသာလိုက်ရတာဗျာမကြပါဘူးဗျာဘယ်ကနေဘလို့တရင်နေပြန့်ကာသွားလဲမသိပါဘူးကျောင်းရထားတဲ့ကာယာတိတ်တီအလာဝါကခြေရုပ်တူကိုတယောက်ပြီးတယောက်ဈေးကောင်းပေးပြီးတော့လာပြီးတော့ဝယ်ချတာပဲဆရာကြီးအယောက်ကခြေကားတစ်စီးနဲ့လဲမယ်တဲ့အဲ့ဒီအချိန်တုန်းကဝီလီခြေတစ်စီးမှာ350ကျပ်ပဲရှိတာလေကလားတထေးတူကမြန်မာငွေ3000ပေးမယ်တဲ့တချို့တထေးအဆောင်ကတော့5000ပေးမယ်လို့သုံးချိန်လာပြီးတော့ပြောတယ်ကျုပ်ကတော့မချောင်းပါဘူးဒီလိုတရင်ကြလို့ဘာကြီးဖုန်ကြီးလျှောက်လာပြီးမချောင်းနဲ့မင်းနဲ့ထိုက်လို့မင်းရထားတာသူများလက်ထဲကိုမရောက်စေနဲ့တဲ့ကျုပ်မှကိုယ့်အလုပ်ကိုမလုပ်ရပါဘူးဗျာအဲ့ဒီအာလာဝကခြေရုပ်ထုတ်ကိုပဲနေစင်တဲ့အမြလာပြီးတော့ဝဲနေကြလို့စိတ်တောင်မှညစ်လာတယ်။တနေ့လေကြာရောတထေးအပွဲတပွဲရောက်လာကြတယ်။သူတို့ကလည်းကိုပိုင်ကားနဲ့လာကြတာ။ကားကတော့အော့စတင်ကားအကောင်စားပဲ။တထေးရဲ့နာမည်ကဦးချော်မြက်ခေါင်နဲ့ရန်ကုန်မှာဟိုတယ်လုပ်ငန်း၊စိန်ရွှေရတနာ၊ကျောင်းမြတ်ရတနာလုပ်ငန်းကိုလုပ်ကြတယ်။ကိုရှိတော်ခမားရဲ့အာလာဝကခြေရုပ်ထုကိုကျွန်တော်တို့တွေအလိုရှိတယ်ဗျာ။ကိုရွှေတောင်းကိုလေထိုက်ထိုက်တန်တန်မစင်းရရအောင်ကြီးရှုခဲ့ပါမယ်။ဟောဟိုကနဲ့လဲမလားကိုရွှေတောင်း။ဟုတ်ကဲ့မလဲပါဘူးတထေးရဲ့။ကြော့ဗျာ။ဟောတာစိန်လဲဆို။9000တန်တယ်ဗျ။အဲ့ဒါနဲ့ရော။မလဲပါဘူးတထေးရဲ့။ gain ။ဒါဆိုရင်လဲငွေကျပ်တသိန်းတတိပေးမယ်ဗျာ။ကြာငွေတသိန်းဟုတ်လား။ဟုတ်တယ်။ဟောဒီမှာတထေးဦးကျော်မြက်ကောင်ဟာဆန်လင်းတို့မောင်ကောင်းတို့လက်မှတ်ပါတဲ့ဂျာဒန်ငွေဆက်ကိုအုပ်ကိုကျုပ်ရဲ့အရှိမချပေးလိုက်တယ်။အဲ့ဒီတုန်းကငွေတသိန်းကိုင်နိုင်ရင်ကာယောကာယောခြံရောဝယ်လို့ရပါတယ်။အဲ့ဒီခေတ်ကငွေတသိန်းဟာအခုခေတ်ငွေ3000ဝန်းကျင်နဲ့ညီမျှတဲ့စာရေးဆရာကျုပ်ပြားငွေဆက်ကိုဂျာဒန်အသစ်ချက်ကျွတ်တွေကိုကြည့်ပြီးတော့ရင်ထဲမှာတလက်လက်ဖြစ်နေတယ်။ချမ်းသာကိန်းကားတော့အိမ်ပေါ်ကိုဆိုက်ဆိုင်မြိုက်မြိုက်ကိုရှောင်နေတာလေ။ဘဲနဲ့ကိုရှိတောင်မောစင်စရာပြစီအောင်ခမနဲလို့လားဗျာဟမ်မဟုတ်ပါဘူးစဉ်းစားချင်လို့ပါကိုရှိတောင်မောခမကမြကျုပ်ကိုခမရဲ့အာလာဝကကြည်ဥထုကိုငွေတသိန်းနဲ့ရောင်းခဲ့မယ်ဆိုရင်ခမကိုကျုပ်ကလည်းဟောဒီထူးဆန်းတဲ့ကံပီယာရုပ်တုတစ်ခုကိုအပိုထပ်ပြီးတော့ပေးခဲ့အောင်မယ်ဗျာ
ော့ကြည့်ပါဦးကျောက်ကတထဲဥကြော်မြက်ကောင်လှမ်းပေးတယ်ပြည့်စည်းကိုရှူပြီးတော့ကြည့်လိုက်တော့ငွေအစစ်နဲ့လှုပ်ထားတဲ့မိမရုပ်ထုလေးဗျရုပ်ထုလေးကလက်တစ်ဆက်လောက်တော့ရှိမယ်ခန္ဓာကိုယ်ကကိုလုံးတီးပဲဒူးထုတ်ပြီးတော့ထိုင်းနေတဲ့ပုံမျက်နာလေးကလည်းချုံမောလှပါချစ်စရာလေးဗျရုပ်ထုရဲ့ရင်သားနှမွားကလည်းဖင်သားမြင်သားကြွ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 လေးဗျမိမရုပ်ထုရဲ့မျက်နာကယောက်ျားတယောက်ကိုညှို့နေတဲ့ပုံအသွင်ဗျတကယ်တက်ရှိလူသားမိမတိုင်းပဲဒါဘာရုပ်ထုလို့ခေါ်ပါသလဲတထေအဲ့ဒါကသူ့ရောင်ပဲမညှို့ပင်လို့ခေါ်တယ်ကိုရှိတောင်းသူကရောဘလို့အစွမ်းရှိတုံးတထေရဲ့အဲ့ဒီသူ့ရောင်ပဲမညှို့ပင်ရဲ့ကိုလုံးကိုရေမွေးတန်းတန်းနဲ့ပုတ်တိုက်ပြီးတော့ဖျန်းပတ်ပေးလိုက်ရင်ရက်ပိုင်းအတွင်းမှာခမားရဲ့အိမ်ကိုသူ့ရောင်ပဲတမျှချုံမောလှပါတယ်မိမပြုတ်တယောက်ရောက်လာလိုက်မယ်ကိုရွှေတောင်းအဲ့ဒီအမျိုးသမီးနဲ့ခမားအချင်းလင်မယားလို့အတူအိတ်ဆက်လို့ရတယ်ရုပ်ထုကိုပုတ်တက်ပြီးတော့ခေါ်လိုက်လို့လေသူမရောက်လာတာပဲမိုးလင်းရင်တော့သူ့ပြန်သွားလိုက်မယ်ခမားသူ့မကိုတားလို့ရမှာမဟုတ်ဘူးနောင်ကိုခမားစိတ်ကူရှိတယ်အမျိုးသမီးကိုပုံဖော်ပြီးတော့အဲ့ဒီသူ့ရောင်ပဲမညှုတ်ပင်ရုပ်ထုကိုပုတ်တက်ပြေးလိုက်မယ်ဆိုရင်မနေနိုင်ဘူးရောက်ကိုလာရောဟုတ်ရဲ့လားတထေးရဲ့ကျုပ်ခမားကိုတပတ်တတိဒီသူရောက်မဲ့ရုပ်ထုကိုပေးအပ်ခဲ့မယ်။ကျုပ်ပြောတာဟုတ်တယ်မှန်တယ်ဆိုမှယုံကြည်မှခမားရဲ့ပစ္စည်းကိုကျုပ်ကိုချောင်းပါ။ဒီသူရောက်မဲ့ရုပ်ထုကိုလည်းအပိုင်ယူပါ။ကျော့တထေးကသူရောက်မဲ့မညှို့ပင်ငွေရုပ်ထုကိုကျုပ်ထံကိုပေးအပ်ပြီးတော့ပြန်ပို့လောက်ကြတယ်။ကိုရွှေတောင်းဗျာတထေးဒီသူရောက်မဲ့ရုပ်ထုကိုခမားလက်တွေဆမ်းရအောင်လို့ရှင်ကြည်မှုနဲ့ပေးအပ်ခဲ့တယ်နော်ဟုတ်ကဲ့ပါသူတပားကိုလုံးဝလက်ဆင့်ကန့်ပြတာမျိုးမဟုတ်ပါနဲ့ဗျာဒါကိုပီယာသိတ်တီအဆောင်လို့ခေါ်တယ်ဘယ်မှမှရှာလို့မရဘူးကြားလာချုပ်ပြောတာဟုတ်ကဲ့စိတ်ချပါဗျာသူတို့တွေပြန်သွားတယ်ပြီးတော့မှငွေရုပ်ထုသူ့ရောက်မယ်မညို့ပင်ကိုအသေးအချာကြည့်လိုက်တယ်လှလိုက်ချောလိုက်တာဆွဲမှတ်စရာလေးဗျာအဲ့ဒါနဲ့ပဲသူတို့ပြောတာဟုတ်မဟုတ်သိချင်လို့စမ်းချင်တာနဲ့ပဲစည်းထဲမှာပြေးပြီးတော့ဘဲတွေရင်မွေးတပလင်းထွားပြီးတော့ဝဲခဲ့တယ်။အိမ်ကိုလည်းရှောက်ရောသူ့ချောင်းမဲငွေရုပ်ထုမညှို့ပင်ရဲ့အခွင့်နဲ့ခန္ဓာကိုယ်အပေါ်ကိုရင်မွေးဖြန့်ပြီးတော့နေရာအနှံ့ကိုလက်နဲ့ပုတ်တပ်ပြေးလိုက်တယ်။ငွေရုပ်ထုသူ့ချောင်းမဲလေးကပို့ပြီးတော့ပြောင်းလဲမွေးကြိုင်လို့အသက်ဝင်လာတယ်လို့ရှိနေပါရောဗျာ။အဲ့ဒါ10မိနစ်ခန့်ပုတ်တပ်ပြေးပြီးခေါင်းအောက်မှာထားလိုက်တယ်။ဖယားကြီးနေလဲဝင်ရောအိမ်ရှိကနေခေါ်တန်ကိုကြားရရောဗျာ။အကိုရွှေတောင်အကိုရွှေတောင်အကိုရွှေတောင်အမျိုးသမီးတယောက်ရဲ့ခေါ်တံများအဲ့ဒါနဲ့ပဲကျုပ်တကားကိုဖွင့်ပေးလိုက်တယ်ဟာအကိုရွှေတောင်လားဝင်ခဲ့မယ်နော်အကိုตาရလိုက်တဲ့အတန်လှပချုံမလိုက်တဲ့ဖြစ်ချင်းဗျာအသားကဖြူဖြူရင်သားကဆွန့်ဆွန့်ခါးကတေးသေးချင်ချင်တင်ပါကကမမို့နဲ့အသက်20ခန့်မိမချောလေးဗျာအကူလုံးမှာရှည်မွေးရှမ်းနှန်းကလည်းချိုင်းလိုက်လို့နေတာပဲ။ဩဝင်ပါခင်ဗျာဝင်ပါ။ကျုပ်လည်းအလိုလိုခေါ်မိသွားတယ်။သူကကလထိုင်မှာထိုင်ပြီးတော့ကျုပ်ကိုညှို့မျက်လုံးနဲ့ကြည့်ပြီးပြုံးပြနေတယ်။သူ့မရဲ့ညှို့မျက်လုံးကိုကြည့်ပြီးသူ့မရဲ့ခန္ဓာကိုယ်အလှကိုကြည့်ပြီးတော့ဥဒေအသေးတွေလှုပ်ချလို့သွားတယ်။သူ့မကကျုပ်ရဲ့နာမည်ပါသိနေတာဗျ။မင်းကဘာတူလဲ။မညှို့ပင်လေအကူကလည်းအကိုခေါ်လို့ညီမရောက်လာခဲ့တာပေါ့ဟေးကျုပ်နေခင်းတုံကသူ့ချောင်းမဲငွေရုပ်ထုကိုရေမွေးနဲ့ပုတ်ပြန်ပြေးလိုက်တာကိုသတိရပြီးတော့လွန်စွာမှအံ့ဩလို့သွားခဲ့တယ်တူတူပဲပြောကြပါသို့ဗျာမိမအတွေ့အကြုံလုံးဝမရှိတဲ့ကျုပ်ရဲ့နှပေးကိုလွန်စွာမှချုံမော်လှပါဆွဲမှတ်စရာကောင်းတဲ့မညှို့ပင်ဆိုသူလေးလားထိုင်ပြီးတဲ့နောက်ပိုင်းမှာကျုံနဲ့မညှို့ပင်တို့ကျုပ်ရဲ့အိမ်ခန်းကထင်အပေါ်မှာပဲချစ်တဲ့နှောက်လိုက်ကြတယ်ကျုပ်ပြမညှို့ပင်လေးကိုအချမ်းကုန်မှဆွဲလန်းသွားခဲ့တယ်။အဲ့ဒါနဲ့အတူတထေးရဲ့ပြားသိတ်တီဝင်သူ့ချောင်းမဲရုပ်ထုရဲ့အစွမ်းကိုလည်းရှုံကြည်သွားမိတာပေါ့။အမဲသားမစားဘူးတဲ့လူလိုပါပဲဗျာ။အခုတော့စားပီးရင်စားချင်ဖြစ်နေတယ်။မညှို့ပင်လေးဟာဗိုးမလင်းကင်ပါပဲပျောက်သွားတယ်။တကားကလည်းပွင့်လို့ကျုပ်ကလည်းလွမ်းပြီးတော့ကြံ့ရစ်ခဲ့တာပေါ့။အဲ့ဒါနဲ့ပဲနေကင်းမှသူ့ချောင်းမဲငွေရုပ်ထုမညှို့ပင်ကိုရေမွေးနဲ့ဖြန့်ပြီးတော့ရုပ်ထုလေးရဲ့ခန္ဓာကိုယ်အနှံ့ပုတ်တယ်လို့မညှို့ပင်ညချရင်ပြန်လာခဲ့ပါအောင်လို့တန်းတန်းတတနဲ့ခေါ်လိုက်မိတယ်။စာရေးဆရာရင်ညနေနေလဲဝင်ရော
နောက်ထပ်မညှို့ပင်အတိတ်တယောက်ထပ်ပြီးတော့ရှောက်လာတာဗျာထုံးစံအတိုင်းအကူခေါ်လို့လာခဲ့တာတဲ့မင်းကမညှို့ပင်တဲ့အကူရှောက်နေတဲ့မညှို့ပင်ကပို့ပြီးတော့လှနေကြွနေဖုထင်နှုတ်အဲ့လိုနေတာပဲကျုပ်ကလည်းကိနေတာတနာရေချင်ချောမှမျောပါနေပြီလေသူလေးတို့ကလည်းအယူအဆတဲပြီးတော့ကောင်းပြီပဲကိုတောက်လေတောက်လေအငတ်မပြေပဲဟောဘိုးလေးလင်းရောမညှို့ပင်အတက်လေးကိုမမြင်ရတော့ဘူးဘယ်အချိန်ပြန်သွားမှမသိပါဘူးဗျာနေခင်းပိုင်းမှာတထေးဦးကျော်မြတ်ခေါင်သူ့ရဲ့အော့စတင်အမဲရောင်ကအိမ်ရှိကိုထိုးဆိုင်ပြီးအိမ်ဘော်ကိုတက်လာကြတယ်ဦးရှိတော်အစဉ်ပြေးလာခင်ဗျာဟုတ်ကဲ့ပြေးပါတယ်တထေးထိုင်ပါခင်ဗျာဟိုင်းကိုရွှေတောင်မော်ကြီးခင်ဗျားရဲ့ကြေးရုပ်ထူမချောင်းတာချောင်းတာကိုတော့အသာထားဗျာကျိုးရဲ့ငွေသူရောက်မယ်ရုပ်ထူပြန်ပြီးတော့ပြေးပါအဲ့ဒီရုပ်ထူကိုကလားတထေးတူကဈေးကောင်းပေးပြီးတော့ဝဲနေလို့သွားပြီးတော့ရှောင်းမလို့ပါဒီလိုလဲကောက်ခံငင်ကတထေးကပြောရောကျုပ်ရင်ဖို့သွားရောဗျာတထေးပြောကိုရွှေတောင်အဲ့ဒီရုပ်ထူကိုသူများကိုမချောင်းပါနဲ့ဗျာဟမ်ဟုတ်မှလွဲရောကိုလူကိုသူရောက်မဲ့ရုပ်ထုကအစွမ်းပြပြီးနဲ့တူပါရဲ့ဟုတ်လားဟဲ့လူဟုတ်တယ်ဗျာကျုပ်ယူပါမယ်တထည့်ရဲ့ဒါဆိုရင်ခမည်းရဲ့ကာယသိတ္တိဂျေးအာလာဝကရုပ်ထုရောကျုပ်ကိုတသိန်းနဲ့ရောင်းပါလားရောင်းမှကျုပ်ကပေးမှာနော်ဟုတ်ကဲ့ရောင်းပါမယ်ဗျာโอเคဝါးတာလိုက်တာကိုရွှေတောင်ရဲ့ကိုရွှေတောင်နေချင်းညာချင်းတထည့်ဘွားလျှောက်ပြီးတော့ကာမတုခအခြားသာကိုနေရောညာပါပြည့်ပြည့်ဝဝခံစားနိုင်ပါစေဗျာဒီနောက်မှာတော့ကျုပ်တို့တွေကာချာတိတ်ထီဂျေးအလောက်ကရုပ်ထုကိုယူပြီးတော့တောထဲမှာတထေးရဲ့လိုင်စင်ကိုင်6လုံးပြူတနတ်နဲ့3ချက်ပြစ်ပြီးတော့စမ်းကြတယ်3ချက်စလုံးကြည်မထွက်ဘူးအဲ့ထမိုးပေါ်ထောင်ပြီးတော့ပြစ်တော့ဒိုင်းခနဲ့အတန်ကပြီးရောကြိုက်တယ်ငွေတသိန်းနဲ့သူ့ရောက်မဲ့ကံပီးရငွေရုပ်ထုကိုပေးပြီးတော့သူတို့တွေပြန်သွားခဲ့တယ်အခုကျုပ်တထေးဘဝကိုရှောက်သွားပြီဗျာအံ့ဩစရာမကောင်းဘူးလားဗျာဟမ်ငွေကတသိန်းလိုချင်တဲ့မိမချောကိုခေါ်လို့ရတယ်သူရောက်မယ်ကံမီရငွေရုပ်ထုအခုကျုပ်မှာပိုင်ဆိုင်နေပြီဝမ်းသာလိုက်တာဗျာအဲ့ဒါသူတို့တွေလည်းပြန်သွားရောငွေတသိန်းကိုတန်တစ်တာတဲ့ကိုထည့်ပြီးတော့သူရောက်မယ်ငွေရုပ်ထုကိုရေမွေးပတ်ပြန်လို့ဖြည်းဖြည်းချင်းအယုံနဲ့ကိုလုံးလေးကိုပုတ်တာပေးလိုက်တယ်ရှားပါဗျာညာ9နာရီလဲထို့ရောတကားခောက်တန်ချလို့ဖွင့်ပေးလိုက်ရောရေမွေးအနံ့ကချိန်တင်းနေတာပဲသူရောက်မယ်အတစ်တယောက်ဖတ်ပြီးတော့ဝင်လာရောဟေးကိုနေ့ကသူရောက်မယ်များကကိုယ်လုံးကိုပေါက်ကဖွင့်ထွားပြီးတော့အိဆက်နေတာပဲကျုပ်အကြိုက်ပဲပေါ့ဗျာဒီတသက်မှာတော့ငွေလဲမကုန်မိမားကလည်းနေစဉ်ထဲလဲချဘာပြဿနာမှလည်းမရှိကောင်းလိုက်တဲ့ကုသိုလ်ပံဗျာနော်တတရားမြောက်သူရောက်မယ်မညှို့ပင်နဲ့တညာလုံးကျုပ်ပြောပါပြီးတော့ချစ်ရည်လူခဲ့လိုက်တယ်သူရောက်မယ်မညှို့ပင်ကကော်ဖီဖြော်တိုက်လို့ကော်ဖီတယောက်တစ်ခွက်တောက်ပြီးအိယာအပေါ်မှာချစ်စကားတွေတီးဖွဲ့ရင်နဲ့မကြခင်မှာကျုပ်အိပ်ပျော်လို့သွားခဲ့တယ်ဒီတခါမိုးစစ်စင်လင်းပြီးမှပဲနိုးတော်တယ်။ညတုန်းကအထော့ကုံမှခြေကုံလက်ပန်းကျသွားခဲ့တာကိုထုံးစံအတိုင်းပေါ့ဗျာ။သူကြောင့်ပဲလေတတိယမညို့ပင်ကလည်းမိုးမလင်းခင်ကိုယောင်ပျောက်သွားတာပေါ့။အဲ့ဒါနဲ့ပဲမျက်နှာတက်နနက်စာစားတောက်ပြီးတဲ့နောက်မှာဘန်ကငွေစာအုပ်မှာတနည်းကရတဲ့ငွေတသိန်းသွားတင်ဖို့တစ်တာကိုဖွင့်လိုက်ရော။ဟာဖယားကြီးအထဲမှာငွေဆက်ကိုကြက်တသိန်းမရှိတော့ဘူးဗျာ။ဆက်ကူတွေဖြတ်ပြီးတော့တရေခွင်းနဲ့စီးထတာပဲမြင်ရတော့တယ်ကျုပ်အထာမမားပါဘူးမထေတုံကတရွက်ချင်းရှိပြီးတော့ထဲ့ထတာကြောင်းဆန့်အောင်လှန်လောရှာလဲငွေတသိန်းကိုလုံးဝမတွေ့ရတော့ဘူးအဲ့ဒါရေစကန်းကိုသွားပြီးတော့တိုင်ချက်ဖွင့်ရင်လဲကျုပ်အချက်ကိုရမယ်ကိစ္စတွေပါဘိုးပေါ်တလို့ပုံမှန်ဆိုလို့မတိုင်ရဲဘူးလေစဉ်းစားကြတာကတန်တစ်တာကိုတော့ခတ်ထားတာညတုံကရှိတာကလဲကျုံနဲ့တတိယမြောက်သူရောက်မယ်မညို့ပင်မညို့ပင်ကိုဘယ်မှာရှာမှာတော့မညို့ပင်များခွင့်ပြီတော့ယူသွားသလားမဖြစ်နိုင်ဘူးမညို့ပင်ကလူအစ်စ်မှမဟုတ်တာပဲသူ့ကြောင့်ပဲလေဗျာမဟုတ်ဘူးလားအဲ့ဒါနဲ့ပဲဝယ်လဲတတိဥကြောမျက်ခေါင်နဲ့တိုးတိုးတိုင်ပင်ကြည့်ဖို့ဥကြောမျက်ခေါင်တို့တဲတဲ့တဲကိုကန်ကိုစုံကန်လိုက်တော့မနှက်အစော်ကြီးပြန်သွားကြပြီတဲ့လိမ့်စာမီတို့ပြောပြတယ်အချိန်ရှိတုန်းရန်ကုန်လိမ့်စာကိုလိုက်မီတော့အဲ့ဒီလိမ့်စာမှာဥကြောမျက်ခေါင်ဆိုတာမရှိဘူးတဲ့ဗျာလူပုံတရံကိုပြောပြတော့ရန်ကုန်သားလူရည်လေသူတို့ကအဲ့ဒါရွှေပုံသားတဝိုက်ကလူလိန်ကံကြီးစိန်တို့အဖွဲတယ်ခံရချက်ဗျာအဲ့ဒါနဲ့ကျုပ်ကလည်းအဲ့ဒီရန်ကုန်သားကိုဖြစ်ချောင်းကုန်စင်ပြောပြတော့ခံများခံလိုက်ရပြီးကိုရွှေတောင်မော်တဲ့အဲ့ဒီသူရောက်မယ်ရုပ်ထူရော
ိမ်မှာကြံရခဲ့တဲ့ကိုဘရှင်ပဲအရာဆိုရင်အယောင်ရင်ရေမွေးနဲ့ပို့ပြီးတော့စတုထမြောက်သူ့ရောက်မယ်ကိုခေါ်ကြည့်ပါခေါ်တော့သူ့ရောက်မယ်လာရင်တော့အဲ့ဒါအမှန်အကန်ပီးယားသိတ်တီပစ္စည်းပဲခေါ်လို့မှမလာဘူးဆိုရင်အဲ့ဒါလူလိန်ရှန်ကုံသာကံကြီးစိန်တို့အဖွဲ့ဝင်ဟိုခြေစားလူလိန်အပြက်မှကပိုင်းနိုင်တွေပဲကိုရွှေတောင်ဟူဒါနဲ့ကျုံနေတဲ့မြို့ကိုပြန်ရောက်တော့သူ့ရောက်မယ်ငွေရုပ်ထုမညို့ပင်ကိုခါတိုင်းလိုပဲရေမွေးပြန်စွတ်ပုတ်တက်ပြီးတော့အထိတ်ထန်ပြုတ်လိုက်တယ်နေဝင်တော့ကျုပ်ရှင်းတမမနဲ့စောင့်မျှော်နေမိတယ်ဗျ။တကားခောက်တန်လုံးဝမချရဘူး။9နာရီ10နာရီ9နာရီလုံးဝပဲ။သကောင်းကျော်မိုးလင်းတဲ့အထိကျုပ်မျှော်လင့်ချက်ကြီးစွာနဲ့စတုထားမြောက်သူ့ရောက်ပဲကိုညှောနေတာလုံးဝကမှမလာတော့ဘူး။နောက်နေ့နောက်နေ့ဘလို့ပဲငွေရုပ်ထုကိုပို့ဖို့ဘာသူ့ရောက်မဲမှမလာတော့ဘူး။အခုမှသိပြီးနောင်တရလိုက်တာဗျ။ကျုပ်ရဲ့ကာယသိတိအဖိုးတန်ဂျေးအာလာဝကကံပိယရုပ်ထုကိုသူတို့သူရောက်မဲ့ရုပ်ထုအတူကြီးနဲ့မကောင်းတဲ့မိမတွေပူပေါင်းညာပြန်ပြီးတော့လိန်ညာလှဲ့စားရယူသွားတာကိုကြုတ်သိရှိနာလဲသဘောပေါက်တဲ့အချိန်မှာတော့အဲ့ဒါပဲစာရေးစရာကိုညိုမိုင်းကြီးဒူးဆန်းအံ့ဩပွဲကောင်းတဲ့ခံပီးရတိတ်ထီဝင်ပစ္စည်းကိုကိုနဲ့ထိုက်လို့ရခဲ့ပေမဲ့ကိုအတုံးမကျတီလာမရှိငွေလောဘတဏှာလောဘကိုတက်မှန်မိခဲ့လို့အလွဲသုံးစားပြုလဲပြုလိုက်ရောခံခတ်တယ်လို့ခံလိုက်ရတာပါပဲရှုမတက်ကိုကြံခဲ့ရတယ်။တော်ပါပြီဗျာ။ဖျားဟောသလိုပါပဲ။အတ္တဟိအတ္တနောနာထောအရေးကြုံကကိုကိုကိုသာကိုးကွယ်ရတဲ့။ယတနာ၃ပါးအနန္တောအနန္တ၅ပါးကလွဲ့ရင်ကိုးကွယ်အားထားရှုံးကြည့်ရမရှိပါဘူးစာရေးစရာရဲ့။နောင်လာနောင်သားတွေကံကောင်းလို့သိတိဝင်ပြစင်းများရခဲ့ရင်တတိအတိနဲ့ကင်ဆွဲအတုံးပြုတ်ကြပါ။ငွေလောဘလူကာမနဲ့ဘယ်တော့မှမလဲလိုက်လိနေလို့မှားပြရစီစာရေးစရာ။ဟုတ်ကဲ့ပါခင်ဗျာစာရေးဆရာမောင်ညွန်မိုင်းတန်လျင်ရှင်းသားထားတဲ့သူရောက်မဲမညို့ပင်ဆိုတဲ့ဇလံကလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါခင်ဗျာဇလံကလေးကိုဆောင်းအောင်အထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အစီအစဉ်တင်ဆက်သူကတော့ကျွန်တော်ထအောင်ပဲဖြစ်ပါတယ်ခင်ဗျာ